Hello, mingalawa. Russia video man. Ro inise. Expenditure you capitalize. No, belum lom le sura lego suni ke. No, inise mention mengaro di nangaran ancestor kuku sabi ro. No, we like the chain. Ya you like the chain ma. No, di valuation go belum time dam le sura lego lela. ဒီနိုင်ငံရေးအဆက်စီရဲ့သဘောတဘာဝကသူက modern one accounting PBL လို့ပြောတာဖြစ်တဲ့အတွက်เนาะသူကနောက်ပိုင်းမှာလည်းတက်တန်เนาะဒါရှိနေတယ်ဆိုတဲ့သဘောဆိုတော့အဲ့နောက်ပိုင်းနှစ်တွေမှာဒီပစ္စည်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ expenditure များထပ်ကုန်ခဲ့ရင် assets တွေကိုတွောမလား။ဒါမှမဟုတ်ရှင် expense တွေကိုထည့်မလားလို့ဒါကျွန်တော်တို့နည်းနည်းပြဿနာရှိနေတယ်။အဲ့ဒီအကြောင်းမျိုးဆက်ပြီးတော့ဆွေးနွေးမှာပေါ့။ဒါကိုဘာလို့ခေါ်လဲဆို subsequent measurement ဒါမှမဟုတ်ရှင် subsequent expenditure ။ရရှိမှလည်းဆွေးနွေးခဲ့တယ်ကျွန်တော်တို့ဒီ payment တစ်ခုပေးလိုက်လို့ရှိရင်ဖြစ်နိုင်ခြေက expense မဟုတ်ရင် assets ပေါ့။နော် expense ဖြစ်မလား assets ဖြစ်မလားအဲ့နှစ်ခုတည်းကတစ်ခုဖြစ်မှာပေါ့။ဒါဆိုရင် assets ဖြစ်မလားဆိုတာကတော့အဓိကစဉ်းစားရမယ့် point ကနှစ်ချက်ပဲရှိတယ်။ SS definition ဥမာအခုဒီဟာက PPE ဆိုရင် PPE ရဲ့ definition share video ထဲမှာပြောပြီးပါပြီနောက်တစ်ခုက recognition criteria เนาะအလားရေးကြည့်တယ်เนาะအဲ့တော့ PPE ရဲ့ definition ရဲ့ recognition criteria တွေနဲ့ကိုက်ညီတယ်ဆိုရင်ဒီကောင်က SS တယ်ပေါ့ဗောမကိုက်ညီဘူးဆိုလို့ရှိရင်တော့သူကဘာဖြစ်မလို့မှာလဲဆိုတော့ expand ဖြစ်ပါဒါပါပဲရည်ရွယ်လေးပါเนาะအဲ့တော့သူကဒီမှာပြောထားတယ် subsequent expenditure တွေ PPE နဲ့ပတ်သက်လို့ထပ်ပြီးတော့ကုန်လာမယ်ဆိုလို့ရှိရင်တဲ့ဟုတ်ပြီနော်အဲ့တော့ဒီ SS ရဲ့ cost အနေနဲ့စရင်တွင်းမယ်ဆိုရင်ဘယ်လိုမျိုးတွေတွင်းလို့ရသလဲဆိုတာလေးကိုသူကဆွေးနွေးပါတယ်ပထမတစ်ချက် enhance တဲ့ပိုကောင်းစေမလား economics like provided by နဲ့ SS ဒီ SS PPE ကနေပြီးတော့ရရှိမဲ့ economics benefit ကိုပိုပြီးတော့ကောင်းသွားစေမလားဆိုတဲ့ဘောတရားကဆက်စချင်းမှာတော့ကိုကဒီကားကိုကားတစီးဝင်လိုက်တယ်ပေါ့နော်20လောက်သုံးလို့ရမယ်လို့မှန်းတယ်အဲဒီကြားထဲမှာကိုကအင်ဂျင်လဲလိုက်တယ်ဟုတ်ပြီနော်ဒီကြားထဲမှာကိုကအင်ဂျင်လဲလိုက်တယ်အဲ့တော့ငကူမှန်းသားနဲ့20မကဘူးနောက်ထပ်မှာ9နှစ်လောက်ထပ်ပြီးတော့တန်းတန်းကြီးတိုးွားလောက်တယ်ဆိုလို့ရှိရင်တော့ဒါဆိုရင်ဒီကောင်ကဘာဖြစ်ရိုင်းလဲ economics benefit ကိုပိုကောင်းစေတယ်ဆိုတဲ့တဘောပေါ့ဟုတ်ပြီနော်အဲ့တော့ဒါမျိုးဆိုလို့ရှိရင်အားပြောရမယ် PPE တဲ့ထည့်လို့ရတယ်เนาะဒါကြောင့်လဲဆိုတော့သူက recognition criteria နဲ့ကိုက်ပါတယ် economics benefit ပိုကောင်းစေနောက်ဒုတိယချက်က if related to an overhaul တဲ့ overhaul ဆိုတာအကြီးစားပြင်ဆင်တဲ့စရိတ်ကိုပြောတာเนาะတချို့တော့စက်ပစ္စည်းတွေကအကြီးစားပြင်ဆင်ရတယ်အကြီးစားပြင်ဆင်မှတာလေသူကဘာဖြစ်နိုင်လဲဆိုတော့သူတတ်မှတ်ထားတဲ့เนาะသူမျှော်လင့်ထားတဲ့အဲ့ဒီ access life ကိုတုံးလို့ရတယ်နေထားရှိဥမာလေရင်လေးဆိုပါစို့เนาะဒီလေရင်လေးဆိုလို့ရှိရင်ဥမာ3နှစ်တစ်ကြိမ်အကြီးစားပြင်ဆင်မှုလုပ်ဖို့လုပ်ရမယ်3နှစ်တစ်ကြိမ်တော့လုပ်ပဲဆိုမှဒါလေဒါမှမဟုတ်ရှင်5နှစ်တစ်ကြိမ်ပေါ့လေဒီလိုမျိုးလုပ်မှဒါလေဒီလေရင်ကြီးကငွေမှန်းသားနဲ့20ဆိုတဲ့တတန်းเนาะကိုရောက်အောင်သုံးနိုင်မှာပေါ့အကယ်၍5နှစ်တစ်ကြိမ်တော့မလုပ်ဘူးဆိုလို့ရှိရင်တော့20မှန်းသားတလောက်မသုံးနိုင်ဘူးပေါ့ဒီလိုသဘောတရားနေရှိနော်အဲအဲ့လိုမျိုးဆက်မျိုးဆိုလို့ရှိရင်တော့ဒါသူက overhaul cost ဆိုတာရှိနိုင်တယ်ဟုတ်ပြီနော်ဒါဆိုဒီလို overhaul cost ရှိခဲ့မယ်ဆိုရင်ဘာလုပ်ရမလဲဆိုတော့ capitalize လုပ်ခွင့်ရှိပါတယ်ဟုတ်ပြီနော်ဘာကြောင့်လဲဒီကောင်က assets nature ရှိလို့နော် assets nature ရှိလို့ဒါပေမဲ့တခုတော့ရှိတယ်ဒီလို overhaul cost ဆိုလို့ရှိရင်သူ့ရဲ့တက်တန်းက9နှစ်တစ်ကြိမ်ဖြစ်တယ်ဆိုရင်တော့သူ့ကိုတော့ assets ရဲ့ဒါနော်ဒီပင်ကိုမူရင်ဒါ live ဖြစ်တဲ့20ဆိုပြီး20နဲ့တော့ဒီကောင် depreciation short လို့တော့မရဘူးပေါ့เนาะအဲ့တော့လွယ်လွယ်မှတ်မယ်ဆိုလို့ရှိရင်တော့ဒီလိုမျိုးအကြီးစားပြင်ဆင်စီ overhaul cost ကြီးဆိုလို့ရှိရင် capitalize လို့ပြီးကြ depreciation short ပေါ့သူက5နှစ်တစ်ကြိမ်လောက်ရမယ်ဆိုလို့ရှိရင်ဒီ overhaul cost က5နှစ်စာဖြစ်တဲ့အတွက်5နှစ်နဲ့ depreciation short ပေါ့ assets ရဲ့ဒါ cost ထဲမှာတော့ထည့်လို့ရတယ်ဒါပေမဲ့ depreciation ကိုတော့ as a life နဲ့ short လို့မရဘူးပြီးကြ short နော်ဒါလေးပေါ့โอเคဒါလေးက overhaul cost overhaul cost လို့မျိုးပါပဲ
Now အကြီးစားเนาะ major inspection လုပ်ရတယ်ဆိုတဲ့ကုန်ကြမ်းစည်းတွေရှိကောင်းရှိနိုင်တယ်ဒီလို inspection တွေလုပ်လို့ပြီးမှဒါလေ DSS ကပုံမျောလင့်ထားတဲ့ useful life ကိုเนาะရောင်းအောင်တုံးနိုင်ပြီပေါ့เนาะအဲ့တော့ဒီလိုမျိုးအကြီးစားပြင်ဆင်နေစစ်ဆေးတယ်ဆိုတဲ့ဈေးစကားတွေဟာ SS ရဲ့เนาะ benefit ကို economic benefit ကိုတေချာစေအောင်လုပ်တာဖြစ်တဲ့အတွက်ဒါလေးကတော့ SS ရဲ့ recognizing criteria တွေနဲ့ကန့်ညီတော့ဒီကောင်ဒီကောင်ကိုပါလို့လို့ရတယ်ဆိုတော့ capitalize လုပ်လို့ရတယ်ဒါပေမဲ့သူတို့ရဲ့ like က SSL like နဲ့တော့မတူနိုင်ဘူးပေါ့เนาะအဲဒါကြောင့် major inspection တွေ overhaul တွေဆိုလို့ရှိရင် capitalize လုပ် depreciation ကိုတီးကြ short เนาะဒါလေးမှတ်ခဲ့เนาะနောက်တစ်ခု replacing နေတဲ့ component of a complex access เนาะ complex access ဆိုတာက like မတူတဲ့ access တွေပေါင်းစည်းပြီးတော့ asset တစ်ခုဖြစ်နေနော်ဥပမာပြဆိုလို့ရှိရင်ဒါကျတော့ဒီမှာ junction square ဆိုလို့ရှိရင်သူရဲ့ building အစဝီးလည်းရှိတယ်။အဲအထဲမှာဓာတ်လီကရှိတယ်။ဆက်လီကရှိတယ်။ဓာတ်လီကရဲ့ life နဲ့ဆက်လီကရဲ့ life နဲ့ကမတူဘူး။အဲအဲ့လိုပဲ air con system တွေရှိတယ်။ဟော air con system နဲ့ဓာတ်လီကဆက်လီကတို့ရဲ့ life ကလည်းမတူကြဘူး။ဟုတ်တယ်နော်။ကောင်းပြီဒါဆိုရင်ဒီကောင်းနေခပြက်သွားလို့ဒါမှမဟုတ်ရှင်အစင်းညှင့်ချင်လို့နော်ဒီ replace လုပ်ရတာမျိုးတွေရှိကောင်းရှိနိုင်ဟုတ်နော်ဒါဆိုရင်ဒီ replace လုပ်လိုက်တဲ့ SS ရဲ့เนาะဒီဟာလေးကိုကိုကပြန်ပြီးတော့စဉ်းစားကြည့်ရမှာပေါ့ဟုတ်ပြီเนาะဒါအဲ့ component တွေကိုကိုကတီးကြစဉ်းစားကြည့်ရမှာပေါ့ဟုတ်ပြီเนาะအဲ့တော့အဲ့ replace လုပ်လိုက်တဲ့ဟာကငကိုမှန်းသားနေเนาะဒီ complex SS ရဲ့เนาะဒီ economic benefit ကိုတိုးစေသလား enhance ဖြစ်စေသလား economic benefit ကိုတစ်ချက်ချင်းရမှာပေါ့เนาะ economic benefit တွေပို့ပြီးတော့ရသွားမလားဒါမျိုးရှိနေအော်နော်အဲရတော့ရတယ်ဆိုရင်ဒါကတော့ access ပေါ့။ဟာနော်ဒီလိုတော့ဒါ recognition criteria ရာဆုံးဖြတ်ရမှာပဲ။ဟုတ်ပြီနော်။အဲဒါမှမဟုတ်တခုတော့ရှိတာပေါ့။ဟို junction square ထဲကနော်ဒီဓာတ်လီကားတွေကိုနော်ဒီဥမာကစားတော့ပြင်5ယောက်ပဲစီလို့ရတယ်။အခု10ယောက်စီနဲ့ပြန်ပြီးတော့ဒါကျွန်တော်တို့မလုပ်မလဲဆိုတော့လဲလဲမင်းဒါဆိုရင်10ယောက်စီလဲလဲလိုက်တဲ့ဟာကိုကျွန်တော်တို့မလုပ်ရမလဲ။ capitalize လုပ်ရမှာနော်ဆေးရောက်စီရဲ့အဲ့ user life နဲ့ depreciation ကိုပါလို့နော်တီးကြ short ပေါ့အဲ့တော့ဒီနံပါတ်3ချက်နဲ့ပတ်သက်ပြီးတော့ဒါကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင် complex access တွေဆိုလို့ရှိရင် to life နဲ့ to short ပေါ့ဟုတ်ပြီနော် to life နဲ့ to short ပေါ့အဲ့တော့အစားထိုးလဲလိုက်တယ်ဆိုလို့ရှိရင်လည်းလဲလိုက်တဲ့ PC ရဲ့ life ကိုဒါခံမှန်းပေါ့ useful life ကိုခံမှန်းပေါ့အဲ့တော့ဒီ PC ကဘယ်လောက်လောက်တုံးလို့ရလဲခံမှန်းပေါ့ခံမှန်းပြီးတော့သူ့ဟာတာသူတီးကြ short ပေါ့နော်သူကဥမာဥပမာလေးတော့ပေးထားတယ်ဥမာ aircraft တွေနော် aircraft ဒီမှာဆိုလို့ရှိရင်ဒီ complex access ဒီပေါင်းစီးပြီးတော့มาလေရင်တစည်းဖြစ်တယ်ပေါ့။မာသူ့ရဲ့ body ရဲ့ life နဲ့ engine ရဲ့ life နဲ့မတူဘူး။ body line engine life နဲ့သူ့ရဲ့လေရင်အတွင်းမှာတက်ဆင်ထားတဲ့เนาะ interior တွေရဲ့ life တွေကလည်းမတူနိုင်ဘူး။ဟုတ်ပြီเนาะ။အဲ့တော့ဒီလိုမျိုးဆိုလို့ရှိရင်တော့လဲလိုက်တယ်ဆိုလို့ရှိရင်ဒီအဟောင်းပေါ့เนาะ။ဒါလဲလိုက်တဲ့ဟာကိုတော့ access သူ့ကိုတုံးမှာမဟုတ်တော့နော်ဒီအဟောင်းအစုပ်ပြက်ကိုတော့လဲလိုက်တာဖြစ်တဲ့အတွက်အဲအဟောင်းအစုပ်ပြက်ကိုတော့ PPE တဲ့ကနေထုတ်ရမှာပေါ့ဟုတ်တယ်မလားနောက်အတိတ်ပြန်ထည့်လိုက်တဲ့ဟာကိုတော့ PPE ဖြစ်ဒါ recognize လုပ်ရမှာပေါ့တော်ပေါ့နော်နောက်ကောင်းပြီတော့ဒီ၃ချက်ကိုဒါကျွန်တော်တေချာမှတ်ထားမယ်နော်ပထမတစ်ချက်ကပါလဲ economic benefit ကိုတိုးစေသလားအဓိကတော့ recognition criteria ကိုမမီနဲ့နောက်ဒုတိယတစ်ချက်က overhaul major inspection cost င်နောက်တစ်ခုက complex access เนาะ overall major inspection cost နဲ့ complex access ကတဘောတရားတူတယ်သူတို့တွေက life မတူရင် depreciation ကိုတီးကြစီ short ပေးရတယ်ဒါပါပဲဟုတ်ပြီเนาะဒါ subsequent expenditure ကိုဘယ်လို recognize လုပ်မလဲဆိုတဲ့ idea လေးရပါတယ်เนาะဒါဥပမာလေးတစ်ခုစဉ်းစားကြည့်အောင်အဲ့တော့ machinery တဲ့သူ့ရဲ့ annual servicing cost က annual servicing cost က1000ရှိတယ် annual လို့ပြောတာဖြစ်တဲ့အတွက်တနှစ်ကို1000အဲ့တော့တနှစ်1000လို့ပြောလိုက်ကတဲ့ကိုကရှင်းနေပြီရောဟုတ်တယ်မလားဘာပါလဲ PPE ရဲ့ definition နဲ့မကိုက်ဘူးကျွန်တော်ကစီးရင်တွေးမယ်ဆိုရင်အဓိကအဲ့နှစ်ဆင့်ကိုအရင်ဖြတ်လာရတာเนาะ definition recognition အဲ့နှစ်ကောင်ကိုဖြတ်လာပြီးတော့မှ measurement ဘလောက်နဲ့တွင်းမလဲဆိုတာစက်ပြီးဆုံးဖြတ်ရအခုက annual servicing cost လို့ပြောလိုက်တာဖြစ်တယ်ကတဲ့ကိုက more than one accounting period မဟုတ်တော့ဘူးဟုတ်တယ်နော်အကောင့်င်းပြီးရတဲ့ခုက maximum 1 year လीနော်โอเคအဲ့တော့သူကနှစ်စဉ်ဒါ1000ဆိုတဲ့အတွက်ဒီကောင်ကတော့လုံးဝပေးချပါပြီ access မဟုတ်တော့
no? During the most recent service money, it was decided to replace the part of the engineering, meaning that it will work faster and produce more unit of the product per hour. No, do I the any machine ma powering the say bind the crew, bian sa to line, and lose sa to line solution, the nine year talk only. No, he dirty, do la me, no, nyan lane, nyan sa lava me. No, that's when the gonga replacement. Come me, and I replace the light deck with Jazika, not town sheeting. That's what do I mean like it. Wood this is when it's a car. SSP recognized tree low mana. Down below saying is when she tree low mana. The town or shin. No, the town or shin. Do I annual look your attitude? The definition money. Yeah, come. Recognizing it on my winner. No, not good. Not down. Not down. Economist benefit will enhance PC. Enhance PC. There's what you call value on it. Capitalize the one. That is the tonga A span, the tonga exception marble. Yamina? Okay? That is subsequent A span, which I don't be one of not that top is the Kua Pajones or deposition. Tambo show me. No, Tambo show me. Throwly, she might be SS appear recognized low light. She might have your habit of payment the cookie, A span mohoe, assessment. Well, A span Zula got that already. The main chance is show me a good drop or two. No, that recognize low like this. A yebo. No, the don't like the payment the cool car. Do yes a yeka. Future economics benefit the neighbor. The sign name is Suroka. So, Roma, ma, as at the cool double don't like payment, a spanking recognize low like losing. Patrick Wallace or General accounting concept the cool get one. Will I be honest with matching concept? Or expense card or matabar or PPE or expense recognized loaded super. PPE or expense recognized by PPE, no tabar or ma, same in law, no tata, she de, tolu yame sute, say ye. Or same is a car, say ye ya, same is up here. The pama yashime in gang, expanding in gang a messy man, the nipper. Or no, or expand him about tedale, PPE sute, same is as ye go tedale. The fact that in Ganja or Patin de Lesro, the Nissa machine. Now the Nissa ne say Nissa ne Dwan Nanshin Luma Miane Pisa, whatever, no? Not a matching concept yet. Now matching concept in Mapia on Lubalu like Lesro. E. A. Say Nissa, Sijiku, Expand Head of Matene, SS Tail, Kana, Duata, Bidoma, A. SS Tegani Bido, the Nichinzi, Pian Pian Bido Palumle, Tambu Pian Shaw. Tambu Shore Sura Roma. Tambu yore a pine over Sholuya. Tambu yore a pine a Sholuya. Uma misurishing property loop your line as we lamp party, bidding party. Lansurem ye jiga, depreciable elements maho. Langa tambu yorwa de yellow, machine. Oh no, that Nia to Tomemia Magma over 90% laugado, Lansuranga tambu mayonai. Or no, ma, ye can not do me, land is window. Dalot the new body, whatever, no? The Tangatia or Lanzo and Yetia, Tambu Yore, you sat him on my palm. If I may be in jar of popular, Tambu Yoyo, do I say by name of body. That's a property loop your life is with land and body, bidding and partner, kid, to a bidding out of the preceiver. Elements feeling it, land out of the preceiver, machine. Bidding tema down, ma. No, bidding them out of Mata, the Brazil by a pine pan and loo, the Brazil by Mahode a pine lay, bow mammy. No? Hella jam luna, there are tambu shore, Sudaka, tambu yore, say pangu, sholu yara. No, bidding Surane, my bidding and thing I am tennis, thing I am got sholu yara. No, no, two can young yan and the scrubber do say piney, she nine. Thing I am, ma, no, think the yala got the yan angels, think the yaga, tambu yoaram, hobu, yoara, tain lia, yoara. He had tain lia, goop and net dome label. Then yanli, pian vio, the nation's eater, pian, quo we laid it to boba, you know, like of the precisions of a look your eyes, a location looking. No, my saint is our solution, ye, the nick goop loudly, pian quo like it to boba. Okay, no, that is the precision at John Lee, and they don't deal, no, not the pajia. Tua di bulan ni kita dari alungka, aluya di kau ni pun, no, lah tuya di body aliti no bukan apa, no, ha, the precision sura kah the systematic allocation,
စနစ်ကျနာစွာခွဲဝေကျခံခြင်းပါဘာတွေကိုလဲ depreciable amount of an asset ဒါဆိုခုနကလည်းကျွန်တော်ပြောပါရနော် depreciable amount ဆိုတာကတန်ဖိုးရောကျတဲ့အစိတ်ပိုင်းကိုပြောတာဟုတ်ပြီနော်မှ300တန်တဲ့ပစ္စည်းတစ်ခု300နဲ့ပြန်ရောင်းလို့ရနိုင်တယ်သူ့ရဲ့ useful life ကုန်ရင်300နဲ့ပြန်ရောင်းလို့ရနိုင်တယ်မယ်ဆိုလို့ရှိရင်အဲ300ဟာ depreciable မဟုတ်ဘူးတန်ဖိုးလျော့သွားတဲ့အပိုင်းမဟုတ်ဘူး900မှာ100ပြန်ရမယ်ဆိုတော့လျော့သွားတာက400လျော့သွားတာအဲလျော့သွားတဲ့400စလုံးကိုဘာလို့ခေါ်တာလဲဆိုတော့ depreciable amount လို့ခေါ်တာတန်ဖိုးလျော့တဲ့အပိုင်းကိုပဲတန်ဖိုးလျော့လို့ရမယ်တန်ဖိုးမလျော့တဲ့အပိုင်းကတန်ဖိုးလျော့လို့မရဘူးဒါပြည့်ရဲ့တဘောတွေကရှင်းပါတယ်နော်အဲကြောင့်ဒီတန်ဖိုးလျော့နိုင်တဲ့အစိတ်ပိုင်းလေးတွေ depreciable amount တွေကိုဘယ်လိုခွဲမလဲ systematic allocation စီစနစ်ကျမ်းစာဆိုခွဲမယ်ဘယ်လိုခွဲမှာလဲ over is useful lifeသူ့တက်တန်းဘယ်လောက်သုံးမလဲသုံးနိုင်တဲ့တက်တန်းအောင်ကိုကတော့ estimate လုပ်အောင်ပါပေါ့နော်ဒါကတော့ဒါလုပ်ငန်းရဲ့เนาะဒီတောင်းရရှိတဲ့เนาะ management level ကနေပြီးတော့ဒီပစ္စည်းကိုငါကတော့ဖြင့်ဘယ်နှစ်နှစ်သုံးမယ်ပေါ့ဒါသူ့ရဲ့ useful life ကိုတော့သူခံမှန်းရမှာပေါ့ဟုတ်ပြီနော်ဒါဆိုအဲ့ဒီထဲမှာပြောရတဲ့စကားရဲ့အဓိပ္ပာယ် depreciable amount ဆိုတာပါ depreciable amount ဆိုတာအဲ့ asset cost ပဲတခြားတော့ amount တွေက substitute for cost less residual value ပေါ့တော့ဇရက်တဘောတရားကမှခုနပြောရတဲ့တဘောပါပဲ။300တန်တဲ့ပစ္စည်းမှာ300ပြန်ရမယ်ဆိုရင်ယော့သွားတာက300။ယော့သွားနိုင်တဲ့ amount ကို depreciable amount လို့ခေါ်တယ်။ရမယ်နော်။ဒါဆို depreciation အကြောင်းသိပြီပေါ့။ကောင်းပြီ။သူပြောလိုက်တဲ့ systematic allocation ဆိုတော့ဘယ်လိုခွဲမှာလဲ။ဟောနော်။ဒါဆိုမှတ်တက်လေးတွေတော့ကျွန်တော်တို့စဉ်းစားတတ်ဖို့လိုတာပေါ့။ဒါကျွန်တော်ငယ်ငယ်တုန်းကလည်းသိပြီးသားပါ။ depreciation ကို short လို့ရတဲ့မှတ်တက်တွေထဲမှာနော်ဒါ straight line ရှိတယ် reducing ရှိတယ် usage method ရှိတယ် straight line ကတော့နော်လူရဲ့ဒီတစ်နှစ်တစ်ခါပေါ့နော်မှာ9နှစ်ဆို9နှစ်စားပလိုက်ဒါ10နှစ်ဆို10နှစ်စားပလိုက်သူကတစ်နှစ်ချင်းစီကိုပြန်ညပေါ့ reducing ကြတော့ဒါတဖြည်းဖြည်းချင်း depreciation ကြီးနည်းသွားမှာပေါ့အစောပိုင်းနှစ်မှာများများ short နောက်ပိုင်းနှစ်တွေမှာတဖြည်းဖြည်းနည်းနည်းသွားတာပေါ့ဘာကြောင့်လဲဆိုတော့ straight line method ဆိုလို့ရှိရင်straight line method ရဲ့ depreciation ကဘယ်လိုတွက်လဲဆိုတော့ဒါမိနေမှာဆိုလို့เนาะ straight line method straight line method ဆိုလို့ရှိရင် depreciation ပါအနံပေါ့ပါအနံဆိုတာတစ်နှစ်ချင်းစီပေါ့เนาะဒါကိုပြောတာအဲသူ့ကိုဘယ်လိုရှာလဲဆိုတော့ကျွန်တော်ဒီ cost တွေက square value เนาะနောက်ပြီးတော့ဗာလုပ်လဲဆိုတော့ useful life နဲ့စာဒါဆိုတနှိမ့်ချင်းစီတွေ့ရအောင်အဲ့တော့ cost minus scrap value ဆိုတာက cost minus scrap value ဆိုတာရမယ်ဆိုတော့ညာ depreciable amount ပဲဒါ depreciable amount ဆိုအလားပြောတာညာနော်ဒါတော့ straight line methodအခုကပါတယ်ဆိုတော့ reducing balance method ဒါလည်းငငယ်တော့သိပြီးသားပါပဲ။သူကကြတော့ depreciation ပါအနံပဲရအောင်။သူကဗာပဲရလဲဆိုတော့ depreciation for day ရပဲရမယ်။နော်တစ်နှစ်ချင်းစီတွဲရမှာ။ for day ရကသူကဘယ်လိုတွဲလဲဆိုတော့သူကဒီ cost minus scrap value ဆိုလို့ရှိရင်sorry cost minus accumulated depreciation ပေါ့နော်။သူကဘယ်လိုတွဲလဲဆိုတော့ cost minus accumulateddepreciation ပေါ့เนาะအလားဘာနဲ့မြောက်မလဲဆိုတော့ depreciation percentage တခုပေါ့เนาะဘယ်လောက် percent လဲတော့ဒီကောင်မှာကြတော့ကျွန်တော်ဒီ cost minus accumulated depreciation ဆိုဘာရလဲဆိုတော့ကျွန်တော်ဒီ carrying value လို့လည်းခေါ်တယ်ဒါမှမဟုတ်လို့ရှိရင်ဘာလို့လဲခေါ်လဲဆိုတော့ book value လို့နော်အဲ့တော့ဒီနေရာမှာအကြောင်းသားကမှားနိုင်တာက straight line နဲ့ reducing balance မှာเนาะကျွန်တော်ဒီ cost minus scrap value ဆိုတာက depreciable amount ဟုတ်ပြီနော် reducing balance ထဲမှာထည့်ထွက်တာမဟုတ်ဘူးအဲ reducing balance ထဲမှာတွက်တာကတော့ cost minus accumulated depreciation ဟုတ်နော် accumulated depreciation ဆိုတာကျွန်တော်တို့ကတစ်နှစ်တစ်နှစ်ရဲ့ depreciation ကဒါကျွန်တော်တို့မှန်းထားတာပဲရှိတယ်တကယ်ယော့သွားတာမဟုတ်ဘူးမှန်းထားတာပေါ့နော်အဲဒါတော့ယော့နိုင်တယ်ဆိုမှန်းထားတာပဲရှိတယ်
တကယ်ရောတယ်မရောဆိုတာဘယ်တော့မှသိမှာလဲဆိုတော့အဲ့ပစ္စည်းရဲ့ useful life ကုန်တဲ့အချိန်မှာသိမှာ။တနည်းအားဖြင့်အဲ့ပစ္စည်းကိုကျွန်တော်တို့ပြန်ပြီးတော့ dispose လုပ်လိုက်တဲ့အချိန်ရောက်တော့မှာအော်ဒီပစ္စည်းကဘယ်လောက်ယော့သွားတာလဲ။အဲ့လိုသိ။ဥမာကိုကအမှထားပါတော့ဥမာ3,500နဲ့ပစ္စည်းတစ်ခုဝယ်ထားတယ်။အစားကတော့2,500သုံးမယ်လို့တော့မှန်းထားတယ်။အေးဒါပေမဲ့2,200ပဲသုံးဖြစ်ပြီးတော့ရောင်းလိုက်တယ်။ရောင်းလိုက်တဲ့အချိန်မှာ3,300ပဲရတယ်။ဒါတို့ရောအဲ့လိုမှနာနေ။ဩငါဝယ်လိုက်တဲ့ပစ္စည်းက3,200ယော့သွားပါလား။ဒီလိုသိနိုင်ပါ။အဲ့တော့အဲ့လိုအဲ့ပစ္စည်းကိုကျွန်တော် dispose မလုပ်ခင်တည်းကတော့ကျွန်တော်တို့ဘာလုပ်ထားတာပဲလဲဆိုတော့မှန်းထားတာပဲရှိတယ်။အဲ့တော့မှန်းထားတာလေးကတကယ်မဟုတ်သေးတာဖြစ်တဲ့အတွက်ကျွန်တော်တို့စည်ရင်းရဲ့တဘောတရားအရာတကယ်မဟုတ်သေးဘူး။ဒါပေမဲ့အနည်းဆက်ဆုံးတော့မှန်းထားတာဖြစ်တဲ့အတွက်ဘာလုပ်ထားလဲဆိုတော့အဲ့ depreciation တွေကိုကျွန်တော်တို့ကဒီ provision ပြန်ပြီးတော့ရထားတဲ့တဘောပေါ့။တနည်းအားဖြင့်တော်တော်စုပါအဲ့လိုစုထားတာကိုတနစ်ချင်းစီရဲ့ depreciation ကိုစုထားတာကိုဘာလို့ခေါ်လဲဆိုတော့ accumulated depreciation လို့ခေါ်တာ။အဲ့ဒါကြောင့်မလို့ cost တွေက accumulated depreciation ကိုနှုတ်လိုက်ပြီဆိုရှင်ဘာကြံလဲဆိုတော့ carrying value ကြံတယ်။တနည်းအားဖြင့်တန်ဖိုးမလျှော့ရသေးတဲ့အစိပ်ပိုင်းပေါ့။တန်ဖိုးလျှော့ဖို့ကြံနေသေးတဲ့အပိုင်းပေါ့။အဲတန်ဖိုးလျှော့နေလို့ကြံနေသေးတဲ့အပိုင်းကိုဒါကျွန်တော်တို့က depreciation percentage နဲ့ဆက်လျှော့ဝါးတဲ့ဘော။နော်ဒါက reducing balance method ရဲ့ idea ပေါ့။နော်အဲ့ဒါကြောင့်မလို့ तू ကတဖြည်းဖြည်းချင်းကိုနဲဝါမဲ့အနေထားရှိတယ်။ဘာကြောင့်လဲဆိုတော့ short ပြီးွားတဲ့အပိုင်းပေါ်မှာပြန်မလျှော့ဘူး။ short ပြီးွားတဲ့အပိုင်းပေါ်မှာ depreciation ထပ်မလျှော့တာဖြစ်တဲ့အတွက်တစ်နှစ်တစ်နှစ်ချင်းစီရဲ့ depreciation နေရာလဲ cost တွေကနေပြီးတော့နှုတ်သွားတော့တဖြည်းဖြည်းချင်း carrying value ကနောက်ပိုင်းနှစ်တွေကြာလာလို့ရှိရင်ဘာဖြစ်လိမ့်မယ်လဲဆိုတော့ carrying value ကနဲလာနေပြီပဲ။အဲ့တော့နဲတဲ့ amount ပေါ်မှာ depreciation percentage နဲ့ထပ်ပြီးတော့ short လိုက်တော့ဘာဖြစ်သွားလဲဆိုတော့သူ့ရဲ့တန်ဖိုးကတဖြည်းဖြည်းချင်း depreciation ပမာဏကနည်းနည်းလာတဲ့တဘောပါ။ဟုတ်ပြီနော်ဒါကျွန်တော်ငငယ်နှုန်းကတင်ခဲ့ပူရယ်နော် SCCI ပဲ PP Foundation Level မှာပဲကျွေးဒါတင်ပူရယ်နော်ဒါလေးပြန်ပြီးတော့နှွေးပြီးတာပါနောက်တစ်ခုကပါလဲဆိုတော့ခုနကသူပြောလိုက်တဲ့ဟိုက machine hour method ဆိုတာကတော့ usage method ပေါ့ usage method သူက machine hour မှရယ်လို့တော့မဟုတ်ဘူးပေါ့နော်တခြားတော့ဟိုမှာကိုယ့်ရဲ့ usage ကသူ့ကို usage ကဘာကိုအဓိကထားပြီးတော့ usage လုပ်လဲပေါ့ဟိုမှာ unit နဲ့ထုတ်လုပ်မှု unit တွေပေါ်မှာမူတည်ပြီးတော့ဒီဆက်ပစ္စည်းရဲ့တန်ဖိုးရောကြမှုနေတာရှိတယ်ဆိုလို့ရှိရင်အန်ကကြလို့ရှိရင်တော့ machine hour နေရာမှာ operation unit ဖြစ်သွားမှာပေါ့။ဘောပေါ့နော်။အဲ့တော့ idea ကတော့သူကတော့တူပဲ။ဟုတ်ပြီနော်။အဲ့တော့သူကကြတော့ depreciation 4 day year ပဲရမယ်။သူကတစ်နှစ်တစ်ခါတွဲရမယ်။နော်။ 4 day year ဆိုတဲ့တဘောကတစ်နှစ်တစ်ခါ။အဲ့တော့သူ့ကိုကြတော့ဘယ်လိုလုပ်လဲဆိုတော့ဒီသူကတော့ဥစား straight line လေးနဲ့နည်းနည်းလေးဆင်တယ်နော်။ cost တွေကဘာအောင်လုပ်လိုက်မလဲဆိုတော့ scrap value ကိုနှုတ်လိုက်။ cost ရဲ့ square value ကိုနှုတ်လိုက်ပြီဆိုလို့ရှိရင်ဒါကျွန်တော်တို့ကဘာရမှာလဲဆိုတော့ depreciation amount ကိုရမယ်။အဲဒီ depreciation amount ကိုသူကဘာလုပ်လိုက်မှာလဲဆိုတော့စားလိုက်။ဘာနဲ့စားလိုက်မလဲဆိုတော့ total useful နဲ့စားလိုက်။ total usage နဲ့စားလိုက်။ total usage တောင်မှဒီဆက်ပစ္စည်းက machine နိုင်5သိန်းသုံးနိုင်နေဆိုရင် total usage က5သိန်းနဲ့စားလိုက်ပေါ့။အဲ့တော့အခုလိုနေထားမှာဆိုလို့ရှိရင်5သိန်းနဲ့စားလိုက်လို့ရှိရင် machine တစ်နိုင်သုံးလိုက်တိုင်းမှာယော့သွားမယ်။တန်ဖိုးယော့ရမယ်။နော်အဲအဲ့လာကြီးအားလုံးကိုမှသူကဘာပြန်လုံးမှာလဲဆိုတော့ usage for the year နဲ့ထပ်မြောက်လိုက်အဲ့ဒါဆိုရင် for the year depreciation ရပါတယ်အဲ့တော့ဒီနေရာမှာ usage ဆိုတဲ့နေရာမှာ machine hour လည်းဖြစ်နိုင်တယ် labor hour လည်းဖြစ်နိုင်တယ် production unit တွေလည်းဖြစ်နိုင်တယ် order ဘာပဲဖြစ်ဖြစ်ငါဒီဆက်ကိုအဓိကဒီဆက်ရဲ့အဓိကတုံးဆွဲမှုကိုဘယ်လိုခံမှန်းလဲပေါ့ဒါကတော့ management ပုံမှာမူတည်ဟုတ်ပြီနော်။အမှကျွန်တော်တို့ကားတွေဆိုလို့ရှိရင်ကီလိုကဒါအပြတ်ပဲ။ဟုတ်နော်။အော်ဒီကားကိုကီလိုဘယ်လောက်မောင်းမလဲ။ကားတွေမှာကြတော့မရှင်းအပါလို့သွားမသုံးနဲ့။အဲ့ဒါရည်စရာကြီးဖြစ်သွားမှာပေါ့။အဲ့နော်ကားတွေမှာဆိုဒါကီလိုကအဓိပ္ပာယ်ရှိပါလား။ဒီကားတစ်စီးကကီလိုဘယ်လောက်ထိတွားနိုင်တယ်လဲ။ဒါ total usage ဖြစ်သွားမှာ။ပြီးတော့မှဒီနှစ်ထဲမှာဘယ်နဲ့ကီလိုတွားလိုက်လဲ။တွားလိုက်တဲ့ usage for day ကြီးရတယ်။ညောင်းလိုက်ရင်ဒါဒီနှစ်အတွက်တန်ဖိုးရောင်းရမှာပေါ့။သဘောပေါက်လားနော်။အော်ဒါပါပဲ။ဒါလေးကတော့နော်သူပြောလိုက်တဲ့method 3ခုပေါ့သူကတော့ဒီမှာ machine hour လို့ပြောထားတယ်ကျွန်တော်ကတော့ပြန်ပြောင်းပြောတယ် use method လို့တော့ပြောင်းပြောထားတယ်เนาะအော်ဒါလေးတခုရှိမယ်โอเคအဲ့တော့ဒီ method တွေပဲဖြစ်ဖြစ်เนาะ useful life ပဲဖြစ်ဖြစ် method ပဲဖြစ်ဖြစ် useful life depreciation method scrap value ဒါတွေအားလုံးက management ကဘာလုပ်ထားတာလဲဆိုတော့ estimate လုပ်ထားတာဟုတ်ပြီเนาะအဲ့တော့ estimate လုပ်ထားတာဖြစ်တဲ့အတွက်မှန်းတာလीမှန်းတယ်ဆိုတော့မှားကောင်းမှားနိုင်တယ်နော်ကိုမှန်းနေဆိုတာကလည်းကိုစဉ်းစားရဲဆိုတဲ့အခြေအနေချက်လက်တွေပေါ်မှာမူတည်ပြီးတော့နော်အခြေအနေချက်လက်တွေပေါ်မှာမူတည်ပြီးတော့ကိုကမှန်းရတာဖြစ်တဲ့အတွက်ဟုတ်တယ်မလားနော်ဒါကျွန်တော်တို့ဒီဒါပြောင်းလဲမှုတွေလောက်ကောင်းလောက်ရတာမျိုးရှိနိုင်တယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်
သူကတခုဆွေးနွေးချင်တာက change from one method of providing to another တဲ့ method တစ်ခုကနေ now method တစ်ခုကိုပြောင်းနိုင်သလားတဲ့ဟုတ်တယ်เนาะပြောင်းနိုင်သလားဆိုတာကတော့ခုနအဓိကပြောခဲ့ပြီးတဲ့သဘောပါပဲเนาะဒီအကိုသူက straight line နဲ့စံတော့မှန်ထားတယ် straight line နဲ့မှန်ထားရာကနေပြီးတော့နောက်လေးရောက်တော့ဒီ reducing ကိုပြောင်းသုံးမယ်ပြောင်းလို့ရသလားပေါ့မှန်တာဖြစ်တဲ့အတွက်ပြောင်းကျင်တာပြောင်းလို့ရတယ်ဟုတ်တယ်เนาะဘာကြောင့်လဲကိုကအဓိကကဒီလိုမျိုး method တွေကိုမှန်းတယ်မှန်းပြီးတော့ accounting estimate ပေါ့ပြောရမယ်ဆိုမှန်းပြီးတော့ထည့်ရတယ်ဆိုတာကဒါကျွန်တော်တို့ဒီပို့ပြီးတော့စည်ရင်းတွေကို fair ဖြစ်သွားအောင်ဟုတ်တယ်လीစဉ်းစားကြည့်ဥမာ10နှစ်စာစည်ရေးကြီးကိုတစ်နှစ်ထဲမှာတွားထည့်လိုက်လို့ရှင် fair မှာမဖြစ်စနေစားစည်းရည်နဲ့တနစ်စာအင်ကန်နဲ့အမက်မှမဖြစ်တာအဲ့လိုပါလို့ရတယ်မက်ဖြစ်အောင်လို့ဒါကျွန်တော်တို့ကခံမှန်းပြီးတော့အနေချင်းကတော့တလောက်လောက်ရှိမှာပဲဆိုပြီးတော့အတိအကျကြီးတော့ပြောလို့တော့ပဲရပါဟုတ်တယ်မလားเนาะအဲ့ဒါကြောင့်မလို့ပထမတစ်ချက်ကမက်သက်တွေကိုချိန်မယ်ချိန်လို့ရသလားဆိုချိန်လို့ရတယ်ဒါပေမဲ့ဘာလို့ဖြစ်ရမလဲဆိုတော့ fair ဖြစ်ဖို့တော့လိုတယ်ဟုတ်ပြီเนาะ fair ဖြစ်ဖို့တော့လိုတယ်ဥပမာဘေဒင်ရဲ့ဘေဒင်ရဲ့เนาะဒီ depreciation ကအစနောဒါကျွန်တော်ဒီ straight line နဲ့သွားနေ straight line နဲ့သွားနေတာကနေပြီးတော့ reducing နဲ့သွားမလား straight line ဆိုတဲ့သဘောတရားကနှစ်စဉ်နှစ်စဉ် economics benefit ကတူတူပဲရနိုင်မယ်ဆိုတဲ့သဘော။ဒါကြောင့်လေသူက average ချလိုက်တဲ့သဘောကိုဥမာ5နှစ်ဆို5နဲ့စားလိုက်အဲ့တော့တစ်နှစ်ချင်းစီရဲ့ depreciation ကတူတူပဲ reducing ကြတော့အစောပိုင်းကာလမှာများများလျှော့ပြီးတော့နှောင်းပိုင်းကာလမှာနည်းနည်းလျှော့ဒီလိုသဘောတရားရှိတာဟုတ်ပြီနော်တော့ကောင်းပြီဒါဆိုလို့ရှိရင်ဒီဘေဒင်ဟာအစကတည်းက straight line နဲ့လျှော့တယ်အခု management က reducing ကိုပြောင်းလျှော့ခြင်းပါတည်တဲ့ခွင့်ပြုမလားမေးစရာရှိဟောနော်သူရဲ့ thinking ကတစ်ချက်ပဲရှိတယ်မင်းအဲ့လိုပြောင်းလိုက်လို့ရှိရင် fair ပို့ဖြစ်မှာလားဟုတ်တယ်နော်အဲ့တော့တနည်းချင်းစီပြန်မြတူနေရာကနေပြီးတော့ reducing ကိုပြောင်းထုတ်မယ်ဆိုတော့အစောပိုင်းနှစ်မှာဟုတ်နော်မြန်မြန်လျှော့နှောင်းပိုင်းနှစ်မှာနည်းနည်းလျှော့ဆိုတာ the resolution ရဲ့အခြေခံအုတ်မြစ်ကူက matching concept ကနေလာတာဖြစ်တဲ့အတွက် bidding ရဲ့အသုံးဝင်မှုကအစောပိုင်းကာလမှာ economics benefit မြန်မြန်ရပြီးတော့နှောင်းပိုင်းမှာ economics benefit နည်းနည်းပဲရမယ်ဆိုတဲ့သဘောတရားရှိနေသလားပြန်မေးလိုက်ပါဦးဟုတ်တယ်နော်အဲ့လိုသဘောတရားမရှိဘူးဆိုရင်တော့ဒါဒီလိုပြောင်းလဲခြင်းဟာ fair မဖြစ်ဘူးပေါ့ fair မဖြစ်မပြောင်းအောင်ဖဲဖြစ်ရင်ပြောင်းလို့ရတယ်ဖဲဖြစ်အောင်ပြင်ဆင်ပေးပေါ့နော်ပြီနော်အဲ့တော့ဒါပဲလေတစ်ခုတော့ရှိရပါတော့နောက်ဒုတိယတစ်ချက်ဒီလိုမတ်တပ်တွေပြောင်းလဲခြင်းဟာခံမှန်းခြင်း accounting estimate ဖြစ်တဲ့အတွက် accounting policy change မဟုတ်ဘူးနော်ဟောနော် policy change တာမဟုတ်ဘူး policy ဆိုတာကလုပ်ငန်းတစ်ခုကနေပြီးတော့ချမှတ်လိုက်တဲ့စည်ရင်းဆိုင်ရာမူဝါဒစည်ရင်းစည်းကမ်းတွေကိုပြောတာဟောပြီနော်အခုဒီ depreciation ဆိုတာက method တွေဖြစ်တယ်ခံမှန်းချက်တွေ estimate တွေဖြစ်တာဖြစ်တဲ့အတွက်ဒါဟာမူဝါဒလို့ပြောလို့မရ policy လို့ပြောလို့မရနော်နော်အဲ့ဒါကြောင့်မို့ဒီကောင်တွေက accounting estimate ပါပဲရမယ်နော်ကောင်းပြီဒါဆိုလို့ရှိရင်ကျွန်တော်တို့ depreciation အကြောင်းလေးပေါ့အဲ့တော့ဒါဆိုမေးစရာရှိလာပြီနော်ကျွန်တော် depreciation method ကဘယ်လိုကြည့်ပြီးတော့ရွေးရမှာလဲဟောနော်သူ့ရဲ့အခြေခံအုံမြစ်ကိုကပြောထားပြီးဒါ matching concept ဖြစ်တဲ့အတွက်ဟုတ်ပြီနော် matching concept ဖြစ်တဲ့အတွက်အဲ့ဒီပစ္စည်းကိုတုံးချင်းကြောင့်ရလာမယ် economics benefit ကိုကြည့်ပြီးတော့ရွေးရဆိုတော့ order ကဒီပစ္စည်းကိုတုံးလိုက်လို့တုံးမှ economics benefit ရမယ်မတုံးရင်မရဘူးဆိုပါဆိုတုံးမှရမယ်မတုံးရင်မရဘူးဆိုတော့ရှင်းနေတာပဲ straight line လည်းမဟုတ်ဘူး reducing လည်းမဟုတ်ဘူး usage matter ဟုတ်တယ်နော်ဟာဒီပစ္စည်းကိုတုံးဒီဖြစ်စေမတုံးဒီဖြစ်စေ economics benefit ကတော့ပုံတေလို့ရှိနေမယ်ဆိုရှင်းနေပြီပဲ economics benefit ပုံတေရှိနေပြီဒါ straight line ပေါ့သဘောတရားเนาะအဲ့ဒါကြောင့်မလို့ depreciation method ကိုရွေးချယ်တဲ့အခါမှာကျွန်တော်တို့ဘာကိုကြည့်ရလဲ economics benefit အဲ့ပစ္စည်းကရမယ် economics benefit ကိုကြည့်ပြီးတော့ရွေးရအောင်ဟုတ်မလားကောင်းပြီနောက်သူကဒီအောက်ဘက်မှာ complex assets တွေအကြောင်းပြောတယ်ကျွန်တော်ရှေ့မှာကလေးကပြောထားပြီးသား complex assets တွေဆိုတာက life မတူတဲ့ assets တွေပေါင်းစပ်နေတာဖြစ်တဲ့အတွက်ဒီလို depreciation ကိုတီးကြစီလျှော့ရအောင်ဟုတ်ပြီနော်ကောင်းပြီဒါဆိုဒီအောက်မှာเนาะဥပမာလေး asset တစ်ခုရဲ့ cost ကတသိန်းတန်ပြီးတော့သူ့ကိုသုံးမဲ့ expected useful life က10နှစ်ရှိမယ်
အဲ့တော့ဒီပစ္စည်းကိုဝယ်ယူတဲ့သူဟာနော်6နှစ်လောက်ကြာလို့ရှိရင်သူ့ရဲ့နော်ပစ္စည်းကိုပြန်ရောင်းနိုင်မယ်ပေါ့4000လောက်ရမယ်လို့မှန်တယ်။ဒါဆိုရင် depreciation ပဲ amount ကဘယ်လောက်လဲ။ depreciation amount ဆိုတာတန်ဖိုးညော့ွားတဲ့အစိတ်ပိုင်းကိုပြောတာ။တသိန်းဝယ်တယ်4000ပြန်ရမယ်ဆိုရှင်းတာပဲ။ညော့ွားတာက6000ပေါ့။ဒါဆိုရင် depreciation amount က6000လို့ပြောအောင်ပေါ့။ရမလား။ Okay နောက်တစ်ခုက useful life တွေ residual value တွေဟာမလုပ်ထားတာလဲဆိုခံမှန်းထားတာတနည်းအားဖြင့်เนาะဒီ estimate လုပ်ထားတာ estimate တွေမှန်တယ်များကမှားနိုင်ခြေရှိတယ်အဲ့တော့ကိုများမှားနေပြီလားဆိုတာလေးကိုဒီလို estimation တွေ accounting estimation เนาะဒီ useful life residual value တစ်ခုတည်းမဟုတ်ဘူးတခြားတော့ accounting estimate တွေမှန်တယ်ညံ့ဟာ estimate ဖြစ်ရင် review လုပ်ရတယ်ဒါလေးက accountant တယောက်မှတောင်းနေရှိestimate မှန်တယ်မြတ်ကိုနာမဟိုလူငယ်နဲ့ဆယ်နှစ်ကတည်းက estimate လုပ်ထားတာအခုလည်းအဲ့ဒီ estimate ကခိုင်မာနေသေးတယ်ဆိုရင်တော့ပြောင်းစရာမလိုတော့ဘူးเนาะတော့ကိုကအခု review လုပ်ကြည့်လိုက်တဲ့အခါမှာပြောင်းလဲနေပြီကိုခံမှန်းထားတာနဲ့ significantly ကို difference ဖြစ်နေပါပြီဆိုလို့ရှိရင်တော့ပြောင်းဆိုတော့ဒီအစနှုန်းကတော့ကိုက DSS ကို2.50သုံးမယ်လို့မှန်းထားတယ်။ဒါပေမဲ့သုံးလာတာအခုမှ10နှစ်လောက်ရှိနေပြီ။နောက်တဲ့2.40သုံးလို့မရနိုင်တော့ဘူး။အလုံးစုံခံမှာနောက်တဲ့2.20ပဲခံတော့မယ်။ဆိုလို့ရှိရင်သူကဘာဖြစ်နေပြီလဲ။ useful life က2.40မဟုတ်တော့ဘူး။2.20နဲ့ပြောင်းလဲခံမှန်းရမယ်။တဘောပေါ်ရနော်။ဒါကြောင့်မို့ accounting estimate တွေမှန်တယ်များက reporting period ရဲ့ကုန်တိုင်းကုန်တိုင်းမှာပါလို့ရမယ် reestimate လုပ်ရမယ် review လုပ်ရမယ် review လုပ်တဲ့အခါမှာနည်းနည်းပပလေးပြောင်းလဲလို့လိုက်ပြောင်းတာဆိုလို့ရှိရင်တော့အလုရှုပ်တာပေါ့ဘယ်လိုဖြစ်ရင်တော့ပြန်ပြီးတော့ချိန်ရမယ် significantly different ဖြစ်လို့ရှိရင်တော့ကိုယ့်ရဲ့ estimation တွေကိုပြန်ပြီးတော့ပြင်ရလိမ့်မယ်ရမလား okay ဒါလေးတစ်ခုတေချာမှတ်ထားပါဒါဆိုလို့ရှိရင်ဒီအားလေးတစ်ချက်เนาะပြောကြည့်အောင်သူကနေ asset တစ်ခုကို2000နဲ့ဝယ်လိုက်တယ် January 2003မှာ straight line နဲ့ depreciation short တယ်เนาะ straight line နဲ့ depreciation short တယ်เนาะတစ်နှစ်ကိုဘယ်လောက် short လဲဆိုတော့5000 has been charged 2000တစ်နှစ် 5000 ဆိုတော့ तू က4နှစ်သုံးမဲ့တဘောပေါ့ဒါကြောင့် तू ကခံမှန်းတာက4 year useful life တယ် no residual value အဲ့တော့နော်2005ဒါ4နှစ်နဲ့စားလိုက်လို့ရှိရင်တစ်နှစ်ကို5000ပါပါပေါ့အေးဒါပေမဲ့ January 2005ဆိုတော့ January 2003ဆိုတော့2003တစ်နှစ်2004တစ်နှစ်ဟုတ်တယ်နော်2နှစ်သုံးပြီးွားပြီသူမှန်းတာက4နှစ်သုံးမယ်လို့မှန်းတယ်2နှစ်သုံးပြီးွားပြီသုံးပြီးွားတဲ့အနေထားလေးမှာသူကပြန်ပြီးတော့ SSL life ကို review လုပ်ကြည့်တဲ့အခါမှာအနာတိတ်ကန်နော်လုံးလိုက်တဲ့အခါမှာ remaining useful life က estimate at 4 year ဖြစ်သွားလူကနာဟူမနာနာက4နှစ်4နှစ်မှာ2နှစ်သုံးပြီးွားပြီဆိုတော့2နှစ်ကျန်နေတယ်အဲ့2နှစ်ကျန်နေတဲ့အနေထားလေးမှာသူထပ်မှန်းလိုက်တယ်နောက်ထပ်4နှစ်သုံးလို့ရမယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုလုပ်မလဲသူရဲ့ financial statement for the year end December 31/2005မှာနော်ဘယ်လိုသွားမလဲ depreciation charge for the year end December 2005ဆိုဘယ်လိုဖြစ်မလဲဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီသူ့ရဲ့ပြောင်းလဲရင်ပြောင်းလဲတဲ့နှစ်ကနေစပြီးတော့ပြောင်းရမယ်ပြီးခဲ့တဲ့နှစ်တွေပြန်စဉ်းစားစရာမလိုဘူး။ဘာကြောင့်လဲဆိုတော့ဒါအကောင့်နင်း estimate change တာပေါ့။နော်ပြီးခဲ့တဲ့နှစ်တွေပြန်မစဉ်းစားဘူး။ဒါဆိုရင်ပြီးခဲ့တဲ့နှစ်တွေပြန်မစဉ်းစားဘူးဖြစ်တဲ့အတွက်သူ့ရဲ့ carrying value ဘယ်လောက်ရှိနေပေါ့။2000မှာ2နှစ်လျှော့ပြီးသွားပြီဆိုတော့1000ကျန်တယ်။အဲ့ဒီ1000ကျန်ခဲ့တဲ့1000ကိုပဲသူ့ရဲ့ common နဲ့ life အသစ်ဖြစ်တဲ့4နှစ်နဲ့ဆက်ပြီးတော့လျှော့ရုံပဲ။ပြီးခဲ့တဲ့2နှစ်ကိုပြန်စဉ်းစားစရာအဲ့ဒါ1000ကို4နဲ့စားလိုက်တော့တစ်နှစ်ကိုဘယ်လောက်ရမလဲဆိုတော့2500ရမယ်။ဒါပေမဲ့နော်ဒါဆိုရင်ဒီ December 2005ရဲ့ depreciation for the year ဆိုဘယ်လောက်လဲဆိုတော့2500လို့ပြောလိုက်ရုံပဲပေါ့။ဟုတ်ပြီနော်ဒါကတော့ useful life change ွားတဲ့တပုံ။ဟုတ်ပြီနော်တနည်းအားဖြင့် life အသစ်ဖြစ်သွားတာဖြစ်တဲ့အတွက် value အသစ်ပေါ်မှာတန်ဖိုး set short ရမယ်။ငွေမူလ value ကိုမယူတော့ဘူး။ value အသစ်ဆိုတော့သူ့ရဲ့ short ထားပြီးသား depreciation တွေကိုဖယ်ပလိုက်ကျင်ခဲ့တာက1000အဲ1000ပေါ်မှာပဲဆက်လျှော့ရမယ်ရမယ်နော်အော်အကေး scrap value chain နဲ့ဆိုလို့ရှိရင်လည်း scrap value chain နဲ့အလျောက်ပဲလော value chain ဝိုင်းရင် live အသစ်နဲ့ပဲဆက်သွားမယ်အဲ့လိုပဲ live တွေ chain ဝိုင်းမယ်ဆိုလို့ရှိရင်လည်း value အသစ်
เนาะ value ติเนี่ยสะสนได้ value ติ live ติ live ติ value ติโอเคเนาะเราตานี้ตีจำมาทาโอเคเราจะเอาวิดีโอว่า minute 30 ลောက်ရှိပါပြီဖြစ်တဲ့အတွက်ဒီနာမှာတစ်ချက်နားမယ်เนาะ